ောင်းနေမနေ့7နာရီဘောနောက်ကပေါ့နော်7မိနစ်ကြောကြောလောက်ကနေဒီကံမဆေးပေါ့နိတက်လာတာပေါ့ကွနော်ကြီးကြီးတက်လာတယ်ကကျွန်တော်တို့ကဒီဒုံးနဲ့ဝင်းတို့တွေ့တဲ့အချိန်မှာဒီဒုံးကိုပေါ့အဲမိုင်းလက်မှုတက်ပြီးမှရောင်းနေမိုင်းဝင်းရှိကိုရောက်တဲ့အချိန်မှာကျွန်တော်ဆွဲလိုက်တာပေါ့ကျွန်တော်တို့မျက်မြင်တည်းရဒီနှစ်ကောင်ကတော့ဒီတို့ခွေးတွေပြန်ဆွဲသွားတယ်ခွေးခွေးချင်းပြန်ဆွဲသွားတယ်တကောင်ကတော့အချိန်တန်ကြတော့ကျွန်တော်ပြန်ထပြီးသွားတယ်ကြာအဲ့တော့ကိုညောင်ရစ်ပင်ပြူရွာကနေလိုက်ထွက်တဲ့ဒီနဲ့တေဆုံးတဲ့ခွေးနှကောင်ကိုပြန်လာခေါ်သွားတယ်ကျွန်တော်တို့ဒီပေါင်းတိုက်ခဲ့ရဲဘော်တွေမှာမဟာမိတ်ရဲဘော်တွေတယောက်မှအထိခိုက်မရှိဘဲနဲ့ပြန်လဲဆုတ်ခွာနိုင်ခဲ့တယ်